မင်္ဂလာပါခင်ဗျာကျွန်တော်ချက်စီသင်းကိုအားပေးကြတဲ့ချက်စီချင်းညီကိုရဲ့ချက်စီချစ်ပရိသတ်တွေအားလုံးကို CPTV YouTube Channel နဲ့ Blue Lion Facebook Page ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့ချက်စီသတင်းတွေချက်စီကြောင်းတွေကို CPTV YouTube Channel နဲ့ Blue Lion Facebook Page တွေမှာတည်တံ့ပုံမှန်တင်ဆက်ပေးနေတဲ့ကိုစောပဲဖြစ်ပါတယ်။ဆိုတော့ဒီဗီဒီယိုလေးမှာကတော့ထုံးစံတိုင်းကျွန်တော်တွေချက်စီသတင်းချက်စီကြောင်းလေးတွေကိုတစုတစည်းတဲ့စူးစိပေါ်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပုံမှန်ချက်စီသတင်းတွေကိုဖတ်ရှုဖို့အတွက်မှာအားလက်တဲ့ညီကိုရေဆိုလို့ရှိရင်တော့ဒီလူလေးကအများကြီးကျွန်တော်တို့အကျိုးရှိစေမယ်လို့မျှော်လင့်ပါတယ်ဗျ။ဆိုတော့ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်ရဲ့အသင်းကောင်းဆောင်ဖြစ်သူစီဇာ SP Liquida ကတော့ပြီးခဲ့တဲ့ဒါကျွန်တော်တို့လိုရာသီ Transfer Window မှာတော့ငါချက်စီအသင်းနဲ့အတူဆက်ရှိနေခဲ့တဲ့အပေါ်မှာအခုလိုမျိုးပြန်ပြောင်းပြောပြခဲ့တာဖြစ်ပါတယ်။အဲ့ဒါကတော့သူ့အနေနဲ့ချက်စီအသင်းမှာပွဲ30လောက်ပဲကစားဖို့အတွက်ကြံရှိတော့တာဖြစ်တယ်ပေါ့နော်။သူ့အနေနဲ့ကျွန်တော်တို့free agent အောင်မှာဖြစ်နေပြီเนาะအလွတ်နဲ့ပြောင်းရွှေ့ဖို့အတွက်အရန်ကိုမှကျွန်တော်တို့နှိဆက်သွားတဲ့အနေအထားမျိုးဖြစ်ခဲ့တယ်။ဒါပေမဲ့လည်းသူ့ရဲ့ဘဝမှာအပြောင်းလဲတွေဖြစ်လာခဲ့တယ်။အထူးသဖြင့်ပိုင်ရှင်တစ်တွေရောက်လာပြီးတဲ့အချိန်မှာပိုင်ရှင်တစ်တွေအားဆိုလို့ရှိရင်သူ့အပေါ်မှာ Chelsea တင်းမှာဆက်ရှိဖို့အတွက်အလိုရှိကြောင်းပြသခဲ့ကြတယ်ဗောလေ။အဲဒါကဆိုလို့ရှိရင်သူအားလုံးတည်းအတိုင်းပဲဒီ Barcelona အသင်းနဲ့ကျွန်တော်ရဲ့အသင်းကောင်းဆောင်ကြီးကတော်တော်လေးကိုမှပြောင်းရွှေ့ဖို့အတွက်နှိဆက်နေခဲ့တဲ့အနေအထားဖြစ်တယ်။အဲဒါက Barcelona နီးပြ Xavi အနေနဲ့ဒါကျွန်တော်တို့ Cesar Azpilicueta ကိုသူ့ရဲ့အသင်းမှာအမှန်တကယ်အလိုရှိနေခဲ့တာဗောလေ။ဒါနဲ့ပတ်သက်ပြီးတော့လေ Cesar Azpilicueta ကတော့ London ဟာသူ့ရဲ့အိမ်ဖြစ်တယ်။သူ့ရဲ့ကလေးတွေဟာဆိုလို့ရှိရင်လည်းဒါကျွန်တော်တို့စပိန်စကားထက်အင်္ဂလိပ်စကားကိုပို့ပြီးတော့ကျွမ်းကျန်ကြည့်ရင်ပြောတတ်တယ်ပေါ့နော်။ဒါကြောင့်မလို့သူ့ရဲ့ decision သူဆုံးဖြတ်လိုက်တဲ့ဆုံးဖြတ်ချက်ပေါ်မှာဇာဘီအနေနဲ့လက်ခံနိုင်လိမ့်မယ်လို့သူအနေနဲ့တွေးထင်မိကြောင်းစီဇာ SPV ကတော့ပြောကြခဲ့တယ်။ဒီကိစ္စတွေကတော့ရှင်းရှင်းလင်းလင်းပါပဲဆိုပြီးတော့ဒါကျွန်တော်တို့ပြောကြားသွားခဲ့တာဖြစ်ပါတယ်။စီဇာ SPV အနေနဲ့တော့ပေါ်လီတို့ရောက်လာပြီးတဲ့အချိန်မှာတော့ချက်စီအသင်းနဲ့အတူတတန်းတို့စာချုပ်ချုပ်ဆိုသွားခဲ့တာဖြစ်တယ်ပေါ့ပထမဆုံးကတော့ဒါကျွန်တော်အသင်းကနေထွက်ခွာမှုအတွက်နှိဆက်ခဲ့တာပါမနီကရှင်ပြန်ကစားခဲ့ကြတဲ့ဘရာဇီးနဲ့တောင်ကိုရီးယားအသင်းတို့ရဲ့ပွဲစဉ်မှာတော့ကျွန်တော်တီယာဂိုဆီဗာရဲ့ဘရာဇီးအသင်းကတောင်ကိုရီးယားအသင်းကိုနိုင်ရပြီးနောက်တစ်ဆင့်တက်လန်းသွားသလိုမက်ထရူကိုဗာချီရဲ့ခရိုအေးရှားအသင်းကလည်းဂျပန်အသင်းကိုနောက်ဆုံးမိနစ်ပနတီအထိကျွန်တော်တို့ရှင်ပြန်ကစားပြီးတော့နောက်တစ်ဆင့်ကိုတက်လန်းသွားခဲ့တာပဲဖြစ်ပါတယ်ဆိုတော့တီယာဂိုဆီဗာနဲ့မက်ထရူကိုဗာချီတို့အတွက်တော့တကယ်ကို congratulation လို့ပြောရမှာပဲဖြစ်ပါတယ်အဲ့နောက်မှာတော့ကျွန်တော် Sky Sport ရဲ့ဖော်ပြချက်အရဆိုလို့ရှိရင် Chelsea တင်စိတ်ဝင်စားနေတဲ့ Borussia Dortmund အသင်းရဲ့ကွင်းလယ်ကစားသမားဖြစ်သူ Jude Bellingham ကိုကျွန်တော် Premier League ကလပ်အသင်းတွေဖြစ်ကြတဲ့ Liverpool, Manchester City အသင်းတို့အပြင်တစ်ဖက်ကကျွန်တော် Spain အင်အားကြီးကလပ်အသင်းတွေအသင်းဖြစ်တဲ့ Real Madrid အသင်းတို့ကလဲစိတ်ဝင်စားနေကြတယ်ဆိုပြီးကျွန်တော်သိရတယ်ဒီကစားသမားလေးကို Liverpool, Manchester City နဲ့ Real Madrid အသင်းတို့က Chelsea ကိုကြော်ပြီးတော့ထိတ်ဆုံးကနေပြီးတော့ရရှိနိုင်မဲ့အခွင့်အရေးတွေပိုင်ဆိုင်ထားတဲ့အသင်းတွေဖြစ်တယ်လို့လဲ Sky Sport ကတော့ဖော်ပြလာခဲ့တာဖြစ်တယ်တစ်ဖက်မှာတော့ကစားသမားရဲ့မိခင်ကလပ်အသင်းဖြစ်တဲ့ Borussia Dortmund အသင်းကိုယ်တိုင်ကတော့သူတို့ရဲ့ကစားသမားဟာပေါင်တန်း100ဝန်းကျင်တန်း100ကျော်လောက်ကိုတန်ကြီးရှိတယ်လို့ယူဆထားရဆိုပြီးဖော်ပြလာတယ်ပေါ့နော်ယူရိုတန်း100နဲ့ယူရိုတန်း150အတွင်းရရှိနိုင်လိမ့်မယ်လို့အပြေအဝယုံကြည်နေကြောင်းပြောကြားခဲ့တာဖြစ်ပါတယ်လက်ရှိချိန်မှာလည်းအားလုံးသိရတဲ့အတိုင်းအင်္ဂလန်လက်ရွေးစင်အသင်းမှာပုံစံကောင်းတွေကိုပြသနေတဲ့အတွက်ကစားသမားရဲ့ GR တော့နော်မြင်တဲ့အတိုင်းပဲတော်တော်လေးကိုမှများပြားတဲ့ပမာဏဖြစ်လာတယ်ချက်စီးသင်းနေတဲ့ကလည်းကွင်းလယ်ပိုင်းအတွက်ပြင်ဆင်ဖို့အတွက်တော့လိုအပ်နေတာဖြစ်တယ်သို့တော်လည်းအဲ့လောက်များတဲ့ပမာဏကိုတော်ပါလိတို့အနေနဲ့သုံးမလားပေါ့ဆိုတော့သုံးအောင်လဲသုံးနိုင်တယ်ပြောလို့တော့မရဘူးသို့တော်လည်းပဲချက်စီးတင်းအနေနဲ့အဲ့လောက်ငွေသုံးနိုင်တယ်ဆိုရင်တော့မှတစ်ဖက်ကခုနကျွန်တော်ပြောပြတဲ့သုံးသင်းဟာချက်စီးတင်းထပ်ပို့ပြီးတော့အဲဟိုဖြစ်နေတယ်ပေါ့နော်ထိတ်ကနေဥဆောင်နေတာဖြစ်တယ်ကျွန်တော်တို့ရှေ့ကတက်ထားတဲ့ report လေးတစ်ခုမှလည်းအဲဒီ Borussia Dortmund တင်းရဲ့ကစားသမားဖြစ်သူ Julie Bellingham ရဲ့ဦးစားပေး factory ကချက်စီးတင်းဟုတ်မနေဘူးလို့တော့ကျွန်တော်တို့သတင်းတွေထွက်ထားတာတော့ရှိပါတယ်ဆိုတော့ဒါပေမဲ့လည်းစူးစမ်းကြည့်ရတော့မမှားဘူးလို့ကျွန်တော်ပြောရမှာပေါ့နော်အဲဒီနောက်မှာတော့ကျွန်တော် Adam Newson ရဲ့ဖော်ပြချက်ရဆိုလို့ရှိရင်လက်ရှိတာ Chelsea တင်းနေတဲ့ Abu Dhabi မှာ Legion Season တွေကိုပြုလုပ်နေတဲ့အချိန်ကျွန်တော်တို့ရဲ့ကိုယ်လည်းကစားသမားတယောက်ဖြစ်တဲ့ Ruben Loftus-Cheek ကတော့ Chelsea တင်းရဲ့ Training Session တွေကိုပါဝင်သွားခဲ့ခြင်းမရှိဘူးလို့သိပါတယ်အဓိကကတော့သူ့ရဲ့ဒီ Tyre Saturation ကြောင့်ဖြစ်တယ်ပေါ့နော် Newcastle တင်းတဲ့ပွဲစဉ်မှာရရှိခဲ့တဲ့ Injury ကြောင့်သူဟာ Live ပါသွားခြင်းမရှိတာလို့သိရပါတယ်အဲသူ့အနေနဲ့လက်ရှိချိန်မှာ Cohan မှာပဲ Treatment ယူနေတယ်လို့ကျွန်တော်သိရတယ်ပေါ့နော်ဒါကြောင့်မလို့ Aston Villa အသင်းနဲ့ကစားမဲ့အဲကျွန်တော်တို့အချစ်ကြီးရဲ့ပွဲစဉ်မှာလော့ဒပ်ချီနေနဲ့ပါဝင်မှာမဟုတ်ဘူးလို့ကျွန်တော်တို့သိရပါတယ်။အဲနောက်မှာတော့ကျွန်တော်တို့ Jacob Cavario ရဲ့ agent ဖြစ်သူကလက်ရှိသူ့ရဲ့ကစားသမားအပေါ်မှာဒါကျွန်တော်တို့ပြိုင်ဘက်အသင်းတွေနဲ့သတင်းတွေထွက်နေတဲ့ပေါ်အခုလိုပဲပြောကြားခဲ့ပါတယ်။လာမယ့်2023လိုရာသီ Transfer Window မှာတော့ဖြစ်လာနိုင်ခြေရှိတဲ့အပြောင်းရွှေ့တွေရှိတယ်လို့ကြကောကဘာရီယိုရဲ့အေဂျင့်ကဆိုပါတယ်သို့တော်လည်းပဲသူတို့အနေနဲ့ဒီပေါ်မှာအလင်းစလို့ပြုလုပ်သွားမှာမဟုတ်ဘူးလို့ပြောကြခဲ့တယ်လက်ရှိချိန်ထိလည်းသူတို့ဟာဘဲကလပ်အသင်းနဲ့မှ pre contract လုပ်ထားတာမျိုး pre agreement ရယူထားတာမျိုး
မရှိသေးဘူးလို့ဆိုလာခဲ့ပါတယ်ဒါပေမဲ့2023လိုရာသီမှာတော့သူ့ရဲ့ကစားသမားအပြောင်းအရွှေ့ဖြစ်လာနိုင်တယ်လို့ပြောကြားလာခဲ့တယ်ဒေချာတာတစ်ခုကတော့လက်ရှိချိန်မှာဆိုလို့ရှိရင်ဂျက်ကော့ကဗာရီယိုနဲ့ပတ်သက်ပြီးတော့တကယ်ကိုထိတ်တန့်ကလပ်အသင်းတွေကတောက်လျှောက်သူလိုစုံစမ်းလာတာတွေကိုတော့သူတို့အနေနဲ့ခံနေရတာဖြစ်တယ်သို့တော်လည်းပဲလက်ရှိချိန်မှာဂျက်ကော့အနေနဲ့အာဘီလိုက်ဆက်အသင်းနဲ့တူကျွန်တော်တို့ဒီစာချုပ်သက်တမ်းရှည်တစ်ခုကြန့်ရှိနေသေးတယ်လို့ဂျက်ကော့ကဗာရီယိုကိုယ်တိုင်ကလည်းလက်ရှိအာဘီလိုက်ဆက်အသင်းမှာပျော်ရွှင်နေတာဖြစ်တယ်ပေါ့နော်သူ့အနေနဲ့အာဘီလိုက်ဆက်မှာတကယ်ကိုသူ့ရဲ့ development တွေက amazing ဖြစ်ပြီးတော့အာဘီလိုက်ဆက်အသင်းဟာဆိုလို့ရှိရင်လည်းအရန်ကိုအစဉ်ပြေနေတယ်ပေါ့ဗျာအဲ့ဒီအသေးမှသူ့ရဲ့ကစားသမားအနေနဲ့အများကြီးဒါတိုးတက်တဲ့အပိုင်းတွေရှိတယ်ပေါ့ဆိုတော့အတော့အဲကျွန်တော်တို့အဲသူတို့တွေလာမယ့်နေရာဒီ transfer window မှာပဲဒီကိစ္စနဲ့ပတ်သက်ပြီးတော့ AACC ဆုံးဖြတ်သွားဖို့ရှိတယ်လောလောဆယ်မှာတော့သူတို့အနေနဲ့အလင်းစလိုပြုတ်လောက်သွားဖို့မရှိသေးဘူးဆိုပြီးတော့ဂျက်ကော့ကဘာဒီရောရဲ့ agent ကတော့ဆိုလာခဲ့ပါတယ်အလုံးသိတဲ့အတိုင်းမှာပဲเนาะကျွန်တော်တို့ Christopher Nkunku ကိုခေါ်ယူပြီးတဲ့နောက်မှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့ Chelsea အသင်းကအဲဂျက်ကော့ကဘာဒီရောဘက်ကိုလှည့်လာတာပေါ့လीဘာလို့ဆိုကျွန်တော်တို့ရဲ့ခံစစ်မှုတွေကလည်းတဖြည်းဖြည်းနဲ့အသက်ရွယ်ကရလာပြီ Cesar Azpilicueta, Thiago Silva ကျွန်တော်တို့ကလီတူကိုလီပါလီတို့ကအကုန်လုံး30ကျော်တွေဖြစ်ကုန်ပြီဖြစ်တဲ့အတွက်ပေါ့နော်ဆိုတော့ဒါကျွန်တော်တို့လူငယ်ခံစင်မှုတူကိုဖြည့်တင်းဖို့အတွက်ကြံရွယ်နေတဲ့နေရာမှာကျွန်တော်ဂျက်ကော့ကဗာရီယောကတော့ဒါထိတ်ဆုံးကနေရက်တည်တည်တာဖြစ်တဲ့အဲဒီနောက်မှာတော့ကျွန်တော်တို့ဒီဆမ်စဝဲဖော်ပြချက်အရာပေါ့နော် Ryan Sterling ပါဆိုတော့ Ryan Sterling ကအားလုံးသိတဲ့အတိုင်းပဲသူ့ရဲ့အိမ်ဖောက်တွင်းခံရတယ်နောက်ဆုံးသိရတာကတော့လူတွေတော့ဘာမှမဖြစ်သွားဘူးဒါပေမဲ့အဖိုးတန်ပစ္စည်းတွေပါသွားတယ်လို့တော့သိရတယ်လက်ရှိချိန်မှာဆိုရင်တော့ Ryan Sterling အနေနဲ့အဲသူ့ရဲ့ family ကိုဒါလုံလုံခြုံခြုံထားဖို့တော်တော်ပြင်ဆင်နေတယ်ပေါ့နော်ဒီလိုမျိုးလုံလုံခြုံခြုံသူ့ရဲ့ family တကယ် safe ဖြစ်ပြီသူ့မိသားစုတကယ်ကို safe ဖြစ်ပြီဆိုမှပဲသူ့အနေနဲ့ဒီပြိုင်ပွဲတွေစီပြန်လာဖို့ရှိတယ်လို့တော့ကျွန်တော်တို့သိရတာပဲဖြစ်ပါတယ်ဒါပေမဲ့ခုနကပထမကျွန်တော်တို့သိရတဲ့အဲဒီဓမြတိုက်ခံရမှုမှာတော့သူ့ရဲ့အဖိုးတန်ပစ္စည်းတော့ပါသွားတယ်သူ့ရဲ့မိသားစုဝင်တွေတော့တစုံတရာထိခိုက်တာမျိုးတော့မရှိဘူးလို့တော့ကျွန်တော်သိရတာပဲဖြစ်ပါတယ်ဆိုတော့ဒါတွေကကျွန်တော်ဒီဗီဒီယိုမှာတင်ပြပေးခြင်းတဲ့ Chelsea သတင်း Chelsea အကြောင်းလေးတွေပဲဖြစ်ပါတယ်ဆိုတော့ဟိုကျွန်တော်တို့ပုံမှန် Chelsea သတင်းတွေဖတ်ဖို့မအားလောက်ဘူးဆိုလို့ရှိရင်ဒါကကျွန်တော်တို့ဒီနေ့တာတော့တက်ထားတဲ့သတင်းတွေပေါ့နော် breaking news တွေကတော့ breaking news တစ်ပိုင်းပေါ့ဒါပေမဲ့ဒီသတင်းတွေကတော့ဒါကျွန်တော်တို့နားထောင်ပြီးပြီဆိုလို့ရှိရင်တော့ပရိသတ်တွေအနေနဲ့ Chelsea သတင်းတွေကိုမျက်ကြည်မပြတ်တော့ဘူးဆိုတော့ကျွန်တော်အနေနဲ့ဒါမှခံပါတယ်။ Okay ဆိုတော့ကျွန်တော်အနေနဲ့ဗီဒီယိုလေးအဆုံးမှာတစ်ခုပြောပြချင်တာကဒီကျွန်တော် Chelsea jersey လေးကိုလာမယ့်တနင်္ဂနွေနေ့မှာမဲဖောက်ပေးသွားမှာဖြစ်တယ်ပေါ့နော် player version အင်ဂျီလေးကို jersey လေးကိုကျွန်တော်မဲဖောက်ပေးသွားမှာဖြစ်တယ်။မဲရည်အတွက်က20လောက်ပဲကြံပါတော့တယ်ဆိုတော့ကျွန်တော်တို့ကန်ဆန်းခြင်းတဲ့ညီကိုရရှိလို့ရှင်တော့လမ်းငယ်ကြဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။ကျွန်တော်တို့39008925116ကိုဆက်သွင်းနိုင်ပါတယ်။အားလုံးပဲနောက်ထပ် Chelsea သတင်းတွေ Chelsea ကြောင့်ပြန်တွေ့ပါမယ်။အားလုံး see you next video ပါခင်ဗျာ။